ဒီလူလူရဲ့အတွေးခေါ်အဆင့်တန်းနဲ့ဘုဒ္ဓအဆင့်တန်းကအရင်မြင့်လာပြီနော်အလျှောက်မတွက်တဲ့ပြည်သူတွေကိုလျှောက်တွက်တဲ့နော်အဲ့ဒါလေးပြောချင်တာအဲ့တော့ပြည်သူတွေကတော့နော်ဒီဖြစ်စွဲရဲ့ပညာရေးရဲ့အမေစုရဲ့နော်အမေစုပေးခဲ့တဲ့နော်မကြောက်တရားရဲ့ပေါ့နော်အမေစုပေးခဲ့တဲ့မကြောက်တရားရဲ့ Facebook ကပညာရေးရဲ့အဲ့လိုပေါင်းဆက်လိုက်တဲ့အခါမှာပြည်သူလူထုရဲ့နိုင်ငံရေးခြင်းဟာမြင့်တက်သွားတယ်ပြည်သူလိုရှော့တယ်ပြည်သူတွေကိုရှော့တယ်တော့ခံရမယ်ဆိုတာဘယ်သူမှစောင့်မပြောတော့ဒါတီအိုဒီကိုပြောပြပြည်သူတွေကိုရှော့တယ်တော့ခံရမှာပြည်သူတွေနေနေလဲဘယ်အောင်မှပုံအတွက်နဲ့ဘယ်အောင်မှရှော့တယ်နော်ဒါလေးပဲပြောချင်ပါတယ်နော်အဲ့တော့ပြည်သူတွေရဲ့နိုင်ငံရေးအခြေအနေပြင်နေပြီဒါကြောင့်မလို့ပြည်သူရဲ့နိုင်ငံရေးအခြေအနေမြင့်နေတဲ့အတွက်ကြောင့်တော့လက်ရှိဒေါ်လာရေးကရှေ့ကိုဆက်သွားနေတယ်နော်ရှေ့ကိုဆက်သွားနေတယ်နော်ဒေါ်လာရေးရဲ့ဒီကတက်တိုးတက်နေတယ်စိတ်ကြမကြနဲ့နိုင်ငံတိုင်းမှာမနိုင်စရာအခြားကိုမရှိဘူးနော်အဲ့လိုတိုက်တာလေးကြည့်ကျန်တာတော့အများကြီးမပြောချင်ဘူးနော်လက်ရှိကလောင်မြိုက်နေမိလောင်နေတယ်ပော့ဆပီးနေတယ်လောင်ပော့ဆပီးပော့ဆပီးဆိုတာသိလားဒီအိမ်ကိုဘယ်သူမှလာရှို့တာမဟုတ်ဘူးကိုပေါ်ဆာလို့ကိုလောင်တာဒါမိရင်မိကြံကြောင့်လောင်တယ်မိကိုစနစ်တကျမတုံးလို့လောင်တယ်ဟုတ်နော်ဒါမိရဲ့အန်တရဲကိုရှော့အတွက်လို့လောင်တယ်မလို့အဖဲတုံးလို့လောင်တယ်နော်အဲ့တော့အဲ့လိုရှိတယ်အဲ့ဒါပော့ဆာမိပဲနော်မိလောင်ခြင်းဟာပော့ဆာမိပဲရှို့မိဆိုတာပော့ဆာမိတရားမှာရှို့မိတခုပဲရှိတယ်နော်ရှို့မိရနိုင်မရှိဘူးပော့ဆာမိကြောင့်မိလောင်အရာတော်များများကဘယ်သူမှမဖြစ်ကိုပြင်းပြီးဘူးပဲဒုတိယပါလူတရားကဒုတိယကိုလူတရားကဖျက်ဆီးပြလို့လည်းမရသလိုအဲ့လူတရားကိုဘဝပြောက်တော့လည်းလုတ်ပြလို့မရဘူးเนาะကာယကံရှင်အတိကကာယကံရှင်တကယ်ကောင်းကျင်မှတာလေကောင်းတာဖြစ်တယ်เนาะအဲ့တော့လူတရားကိုလူတရားကပြောင်းလဲပြလို့မရဘူးအဖွဲ့အစည်းတစ်ခုကိုပြင်ပနေပြီးပြောင်းလဲပြလို့မရဘူးเนาะသူကိုယ်လည်းပြောင်းလဲချင်မှဖြစ်တာဟာဒါကတဘာတရားပဲအဲ့လိုရှိနော်အဲ့တော့အဓိကပြောချင်တာကတခြားမဟုတ်ဘူးဒီဒေါ်လာရဲ့အစီကိုရှေ့ကိုဆက်ပြီးရွေ့နေ။ငွေကိုတည်းကအတိုင်းလေဒီဒေါ်လာရဲ့အရွေ့တရားရဲ့80ရာနှုန်းကဘာလို့ရောက်လဲ PDF ရဲ့နော် PDF ရဲ့ PDF ရဲ့ PDF တို့ရဲ့နော်ဒီ3ခုကြောင့်ဒီဒေါ်လာရဲ့ရွေ့နေတာ80ရာနှုန်းဖြစ်တယ်။ဒါအစကတည်းကပြောရတာအခုလက်ဒီတိုင်းပဲကျွန်တော်ပြောတယ်ကိုရင်ချက်ကြီးရဲ့နော်နော်ကိုရင်ချက်ကြီးရဲ့ယုံကြည်ချက်ကိုရင်ချက်ကြီးရဲ့အပြောအဆိုနဲ့ကိုရင်ချက်ကြီးရဲ့ခံမှန်းချက်တွေကဒီနေ့ဒီမပြောင်းနေသေးဘူး။အရင်တော့လည်းဒီစကားကိုပြောတယ်အခုလည်းဒီစကားကိုပြောတယ်နောက်ဆက်ပြီးတော့လည်းဒီစကားကိုပဲဆက်ပြောနေမှာပဲ။ဟုတ်ပြီနော်။အဲ့တော့ဒီဒေါ်လာရေးကိုအမေရိကန်ကလည်းရက်သွားအောင်မလုပ်နိုင်ဘူးတရုတ်ကလည်းရက်သွားအောင်မလုပ်နိုင်ဘူးအာဆီယံကလည်းရက်သွားအောင်မလုပ်နိုင်ဘူး။အမေစုကလည်းရက်သွားအောင်မလုပ်နိုင်ဘူး NUG ကလည်းရက်သွားအောင်လည်း EU ကလည်းရက်သွားအောင်မလုပ်နိုင်ဘူး။နိုင်တော့လည်းမလုပ်နိုင်ဘူးဟုတ်တော့တကယ်လုပ်နိုင်တာပြည်သူတွေပဲရှိတယ်ဘယ်သူတွေလဲအဲ့ပြည်သူတွေမှာ3ခု PDF ပြန် CDM ပြန်ပြည်သူတွေဒါပဲဒေါ်လာရုပ်ထောက်ပို့တယ်ပြည်သူတွေဒီ3ခုကဒေါ်လာရဲ့အဓိကအခြေခံလူသားသားဖြစ်တယ်ဒီ3ခုနဲ့မောင်းနေနေတာဖြစ်တယ်ဒါကြောင့်မလို့ဘယ်အကြောင်းကြောင့်မှဒေါ်လာရဲ့ရပ်တန့်သွားနိုင်ဘူးဒီအဖွဲ့အစည်း3ခုเนาะဒီလူလူဒီဒီဟောပါတော့ဒီလူအတိုင်းပဲတော့ခုဒီတော့ခုရဲ့ကြိုးစားအားထုတ်မှုကြောင့်ဒေါ်လာရေကာရှိကိုရွေ့နေတာဖြစ်တယ်ရတအောင်လည်းဘယ်သူမှမလုပ်နိုင်ဘူးဒေါ်လာရဆက်သွားပါရှိသွားပါအရှိကအရန်ရတယ်အဲ့တော့ဘယ်ဟာအရေးကြီးရလဲဒီတော့ခုကအရေးကြီးတာဒေါ်လာရုပ်နိုင်ငံဘာလို့ရမှာလဲမြေပြင်ကိုထောက်ပံ့မှာဒါပဲနော်ဒေါ်လာရုပ်နိုင်ငံမြေပြင်ကိုထောက်ပံ့မှာဒီလိုရေးရွေ့နေရဒီမြေပြင်ရဲ့ကြိုးစားအားထုတ်မှုကြောင့်ဖြစ်တယ်ไกด์ไลน์นี่จังอธิกะบ่ฮู้มีเพียงอธิกะจุซะอ้าทุบจังดอลลาร์ยาช่วยนี่ล่ะဖြစ်တယ်ဒါလေးကိုကျွန်တော်อธิပေးခြင်းเนาะအဲ့တော့မြေပြင်မှာအားရော့မသွားအောင်เนาะဒေါ်လာရေးကိုထောက်ပတ်ပါကိုတက်နိုင်တဲ့အပိုင်းကပါလေးပေါ်မှာဘလောက်ကွဲကွဲလေးပေါ်မှာကွဲဥစ္စာမြေပြင်ကိုမတက်ရောက်တက်ရောက်စားချောင်းရှိเนาะအဲ့တက်ဘာမှဆိုးရစရာအကြောင်းရှိဘူးနောက်ဆုံးတော့လေးကလေးပဲကျွန်တော်ရဲ့လေးပဲကျွန်တော်ရဲ့လေးပဲကျွန်တော်လေးနဲ့ပြောနေတာเนาะကျွန်တော်လေးပဲလေးကလေးပဲเนาะအဲ့တော့တကယ်ကပါလေမြေပြင်ကိုမြန်မာငွေ1000ရောက်လာတာမြန်မာငွေ1000ရောက်လာတာမြန်မာငွေ3000ရောက်လာဒါတကယ်အင်အားပဲ
မြေပြင်ကိုတကယ်ထောက်ဖို့ကိုကြည့်ဖို့တကယ်တိုက်တကယ်တိုက်ထောက်ဖို့ PDF တစ်ခေါက်ကြီးတယောက်ရောက်လာသည်မြေပြင်အရာဖြစ်တယ်ဟုတ်နော်မြေပြင်ကိုသမင်းတို့တထုပ်ရောက်လာသည်မြေပြင်အရာဖြစ်တယ်မြေပြင်ကိုသတင်းတစ်ခုရောက်လာသည်မြေပြင်အရာဖြစ်တယ်ဟုတ်နော်အဲမြေပြင်အရေးကြီးဆုံးပါအဲ့တော့မြေပြင်ကိုဆက်ပြီးထောက်ပံ့မှာနော်ဒါလေးပြောချက်တာအဲ့တော့အဲ့ဒါဆိုရင်တော်လိုင်းရအရှိန်ဟုံးတဲ့ရှေ့ကိုဆက်ပြီးသွားနေလိမ့်မယ်တောင်တွေးမြောက်တွေးတွေးမြဲတော်လိုက်ရနိုင်ပါနော်တော်ရနိုင်ပါအဲ့တော့တစ်ဖက်ကရန်သူဘက်ကိုကြည့်လိုက်အကွဲကွဲအပြဲပြဲဖြစ်နေတာအအင်းတွေကုန်ခန်းနေတာစသည်ပေါ်အသုံးနဲ့ပြစ်တည်ပဲသူကတိုက်ပွဲဝင်နိုင်ပါတော့ဘယ်အရာမဆိုအနားပေးရတယ်ကျွန်တော်အင်ဂျင်ဆက်ဒီမော်တော်ကားရေတော့မှတောက်ဆောင်မှာမော်တော်ကားတစ်စီးက10နာရီမောင်းပြီးရင်ကြားရတယ်10နာရီလောက်နားရတယ်တော့အင်ဂျင်ဟိတက်တယ်လေနော်အခုကအသုံးနဲ့တိတိဒီစစ်တဲ့စစ်သားတွေကမနားရဘူးမအားရဘူးလေဘယ်သူကခံနိုင်ပါလဲเนาะအဲ့တော့အဲ့လိုဖြစ်တဲ့အတွက်ကြောင့်မင်းအောင်လိုင်ရဲ့စစ်တပ်ကလုံးဝပြိုကျပျက်စီးပြိုကွဲတော့မှတည်ကြတယ်เนาะအခုဘက်ကတော့ဗျာခုနလေရင်နဲ့ပြစ်ခံရတာစစ်ပင်းကြောင့်တင်ပုံများတယ်ရေကြီးလာရေလုကတော့ခံစားရတာပေါ့သို့တော့ရေရှိပါအများနဲ့တယောက်ကဟုတ်เนาะအများနဲ့တယောက်မှာအများကချုပ်ရအောင်မရှိဘူးအများရဲ့ခံနိုင်ရအမြင့်ဆုံးမှာရှိတယ်เนาะဒါကြောင့်ဒီတော်လေးကဆက်ပြီးရွေးနေလိမ့်မယ်လေဘောကစကားတွေကိုအရန်ကြီးမယုံကြည်နဲ့ကျွန်တော်ပြောရတယ်မယုံနဲ့နော်ဟာကိုရင်ချက်ကြီးဟာဗာဒီပြောလဲဟုတ်နိုင်တယ်လို့မယုံတော့ဟုတ်ကြတော့ကိုရင်ချက်ကြီးပြောတဲ့စကားလည်းသုံးနေစားနော်စားပြီးသုံးဖို့တဘုံမယုံနော်သိလားအဲ့ခါကျတော့နော်လေကလေပဲမြေပြင်းမြေပြင်းပဲဒါလေးကိုကျွန်တော်ပြောချင်တာအဲ့တော့ဒေါ်လာကြီးကနိုင်ပါနော်ဒေါ်လာကြီးကနိုင်ပါအဲ့တော့ဒါပေမဲ့ဗာဒီကအရေးကြီးလဲဆိုတဲ့အခါကျတော့နော်ကျွန်တော်တို့နော်24ပစ္စည်းမှာအဓိပတိပစ္စည်းရောဆိုတာကြားဖို့ပါပေါ့နော်ဒီလားအဓိပတိပစ္စည်းဆိုတာဤကြည့်ပြောမစတာအင်အားကိုစကားပြောတာအဓိပတိဆိုတာသိလားအဓိပတိဆိုတာအင်အားအကြီးဆုံးလို့အဓိပတိကိုခေါ်တာတစ်ခုခုရဲ့အဖွဲ့အစည်းတစ်ခုခုရဲ့ဥက္ကဋ္ဌလည်းအဓိပတိပဲဟုတ်လားဟုတ်လားသူပြီးရင်ပြီးရတဲ့သဘောပေါ့တော့သူကအင်အားကြီးတဲ့သဘောပေါ့နော်တယောက်တည်းပဲသူကအင်အားကြီးတယ်လည်းဆက်ဖြစ်ရှိချလိုက်တယ်ဒီတော့တရားကိုပြောတာတနည်းအားလည်းပဲ DVB နဲ့အင်တာဗျူးတစ်ခုမှာနိုင်ငံတကာရဲ့အသုံးသက်ချက်လားမသိပါဘူးလို့ပြောတယ်အဲ့ဒါဘာလဲဆိုတဲ့အခါကျတော့နော်ညနေခင်းရဲ့ခြေနေရိုးတဲ့တင်းကျင်းတဲ့ဒေသကိုရောက်ဖို့ဆိုလို့ရှိရင်ဆုံးဖြတ်ချက်ပေးနိုင်တဲ့စစ်ကောင်းဆောင်တရားပေါ်ပေါက်လာဖို့လိုရတယ်နော်ဒီဘက်ကတော်လိုင်းဘက်ကစစ်ကောင်းဆောင်တရားပေါ်ပေါက်လာဖို့ပြောတာတော်လိုင်းဘက်ကစစ်ကောင်းဆောင်ဒီကချင်ဖြစ်ဖြစ်ကရင်ဖြစ်ဖြစ်ချင်းဖြစ်ဖြစ်မြန်မာဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်တကယ်ကိုပေါ့နော်ဒီအနေထားကိုအဆုံးဖြတ်ပေးနိုင်တဲ့စေကောင်းဆောင်တရားလို့ရတယ်။ဒါမှမယ်။အချင်းတော့အင်အားစကားပြောတာလေ။ဟုတ်နော်။ဘုရားသားကြီးကိုဘယ်လိုမှတက္ကစီနဲ့ရှင်တိုက်လို့မရဘူး။နော်အင်အားစကားပြော။အင်အားအရင်ကြီးသွားတဲ့အခါမှာထိတ်တက်ရင်ဆိုင်ဖို့ဆိုတာမဖြစ်နိုင်ဘူး။အဲကျွန်တော်တို့သခိုင်းတိုင်းမှာဆိုလို့ရှိရင်ပြန့်ကျဲနေတဲ့နော်ပြန့်ကျဲနေတဲ့ဒီရက်တွေရဲမှာအဖွဲ့ဘွဲကစင်စားတော့ကြီးထွားတဲ့စင်စားတော့ညာအားရှိတဲ့အဖွဲ့ကြီးတခုမြန်မြန်ပေါက်လာပေါ်လို့နေအဲ့လိုအဖွဲ့ကြီးတခုပေါက်လာတဲ့တပြိုင်နဲ့အဲ့လို PDF တက်ရင်တခုပေါက်လာတဲ့တပြိုင်နဲ့စင်စားတော့အားကြီးရဲ့ပြောတယ်လားသခိုင်းတဲ့အတခါလေအော်တိုမက်တစ်စီးရောက်သွားတယ်ဗျာဒါလေလူစုလာကပကုန်းချင်းရှင်တယ်ဒီပကုန်းချင်းရှင်နေကြမင်းကဘာကောင်လဲငါကဘာကောင်လဲဖြစ်တာစင်စားကြီးထွားသွားတယ်ပကုန်းချင်းရှင်လို့မရဘူးဟုတ်နော်ငါလာမယ်ဟေ့ဆိုလို့ရှိရင်တော့စီကြောဖို့ပြင်ထားပါဦးဟုတ်တယ်နော်အဓိပတိပစ္စည်းရောပဲနော်အဲ့တော့ဇကိုင်းတိုင်းမှာလိုနေရပါလေနော်တကယ်အင်အားကြီးတဲ့တကယ်ကိုဆုံးဖြတ်ချက်ချနိုင်တဲ့တကယ်ကိုမြေပြင်အထိတက်ရောက်သွားနိုင်တဲ့အင်အားကြီးတဲ့ PDF တပ်ဖွဲ့တစ်ခုတက်ရင်တစ်ခုပေါ်တာပေါ့လေအဲ့လိုတက်ရင်တက်မှတစ်ခုပေါ်ပေါက်လာတဲ့တစ်ပြိုင်တည်းကျန်တဲ့အသေးလေးတွေအကုန်လုံးကပါလေဝင်ရကြပါဖြစ်တယ်စက်ကြဖို့ဆိုဖြစ်နိုင်ဘူးဟုတ်ပြီနော်အဓိပတိပစ္စည်းရောလို့တယ်ဒါပဲအဲ့တော့ကျွန်တော်တို့ကပြောချင်တာကဒီသခိုင်းတိုင်းမှာရှိရဲ့မြန်မာတိုင်းမြန်မာပြည်တိုင်းတက်ဖွဲ့လို့ပြောချင်တယ်အချင်းချင်းပူးပေါင်းကြပါမြန်မာပြည်ရဲ့အဖွဲ့အစည်းတစ်ခုဖြစ်လာဖို့အတွက်အချင်းချင်းပူးပေါင်းကြပါဒါကဒီဖက်တို့အာဏာကိုပေးတော့မှာဖြစ်တယ်နော်အချင်းချင်းပူးပေါင်းကြအချင်းချင်းပူးပေါင်းလိုက်လို့တခုတည်းသောအဖွဲ့စည်းတပ်တော်ဖြစ်သွားပြီဆိုတာတက်တပြိုင်တည်းတည်းနော်တည်တာလည်းအပြောင်းအလဲကြီးဖြစ်လာတယ်နော်နေဒီကတစ်ခါလဲလုံးလုံးဆုံးမှုသွားလိမ့်မယ်
လုံးမြောက်နေပြီတခါလေးဖြစ်သွားလိမ့်မယ်နော်အဲ့လိုရှိရအဲ့တော့ကျွန်တော်ကတော့စကိုင်းတိုင်းမှာအဖွဲတစ်ဖွဲကိုအရင်၄၅၀သားတော့ကြီးထွားသွားတယ်အင်အားကြီးတဲ့အဖွဲချစ်တကူပေါ်ပေါ်လာဖို့လုပ်နေအဲ့တည်းကျွန်တော်တို့ပြောလိမ့်မယ်အဲ့တော့ဗမာအရေးကိုပေါ်ပေါ်လေးရတယ်အမှန်တမ်းအရေးကြီးပါတယ်ဒီကနေ့နော်ဘယ်လိုပဲဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ပါလေပဲပြောနေပြောနေကျွန်တော်တို့ရဲ့ဖက်ဒရယ်ဒီ1948ခုနှစ်ပြည်တော်ဖို့အခြေခံပြီးပြန်သွားမှာဖြစ်တယ်ဒါကြောင့်မလို့ဗမာပြည်ကိုပေါ်ပေါက်ရေးနဲ့ဗမာပြည်နဲ့ပေါ်ပေါက်ရေးကအင်မတန်မှအရေးကြီးတယ်။ဒါကိုမျက်ကွယ်ပြုလို့ဘယ်လိုမှမဖြစ်နိုင်ဘူး။နော်အဲ့တော့ဒီတော်လန်ရေးရတော်လန်ရေးကိုမြန်ဖို့အတွက်အဆုံးဖြတ်ပေးမယ့်ကိစ္စတွေ။နော်အဲ့ဒါအဖွဲ့စည်းရေးနဲ့မြန်မာပြည်နဲ့ကြားထဲမှာရှိတဲ့အကြိမ်းနဲ့ MOU တခုပေါ်ပေါက်ရေးတာလည်းဖြစ်တယ်။ဒါကို NUC ကဆက်လုပ်မလားဆက်မလုပ်ဘူးလားကျွန်တော်တို့မပြောရဘူး။ဒါမေးခွန်းထုတ်ရမှာ။နော်မေးခွန်းထုတ်ရမှာ။အဲ့ NCC ကပျက်စီးသွားပြီလားရပ်သွားပြီလားနားနေတာလားဆက်သွားအောင်ပါလားเนาะအဲ့ကျွန်တော်မိကုတ်ထုတ်ဖို့လိုတယ်အသေးစိတ်ကြီးနေနမိတ်ကြီးဘာလဲညာလဲအသေးစိတ်ကြီးတော့မှရှင်းလောလောဆယ်ရပါလဲဆိုလို့ရှင်เนาะဆရာနာရှင်ကိုပြုတ်အောင်တိုက်မယ်ဆရာနာရှင်ပြုတ်သွားတဲ့အခါမှာခွဲလူကခွဲတွဲလူကတွဲကိုပြည်နယ်ဖွဲ့စည်းပုံကိုကြိုက်တယ်လို့ဆွဲเนาะကိုပြည်နယ်ကိုကြိုက်တယ်လို့အုတ်ချုပ်ကိုဆွေရကိုတက်တယ်လို့ဖွဲ့အဲ့လိုဖွဲ့ထားပြီးသားပြည်နယ်လေးအကုန်လုံးပူပေါင်းပြီးတော့မှပြည်တော်စုဆိုတဲ့ဘုရားကအများကြီးပြောစရာမလိုနော်ပြည်တော်စုတက်မတော်ဘလို့ဖွဲ့မလဲနိုင်ငံရေးဘုရားတော်ဘလို့ကျင်းသုံးမလဲတရားစတာကိုဘလို့ခွဲဝေမလဲလောက်ပါရှာနော်လောက်ပါရှာဘာမှမခက်ဘူးတကယ်တော့အဲ့တော့နောက်မှလုပ်ရမယ့်ဟာကိုအရင်လုပ်ရနော်အရင်လောက်ရမယ့်ဟာကိုနောက်မှလုပ်ရယ်ဒီ procedure အမှားကြောင့်နော်ပြဿနာတွေမပြီးနိုင်ဘူးအဲ့တော့ရင်လောက်ရမှာရင်လောက်နောက်မှလောက်ရမှာနောက်မှလုပ်အဲ့တော့လုပ်เสียရှိရရှေ့နောက်တွဲလို့ရှင်လဲနော်အဆင်မပြေဘူးဟာပြည်သူတွေကညာရှိပါတယ်နော်ပြည်သူတွေကကျွန်တော်လည်းအများကြီးပြောနေစရာမလိုပါဘူးနော်ပြည်သူတွေမှာစဉ်းစားချင်ချင်တတ်တဲ့နော်အတွေ့အခေါ်တွေကအများကြီးတိုးတက်နေတယ်နော်ပစကအားထားလို့မပြောပေမဲ့ကျေသူတွေရဲ့ရှင်ထဲမှာကိုယ့်ဟာတက်ကိုကိုယ့်ပေနာတက်ကိုတိုက်တာထားတဲ့ယုံကြည်မှုတွေအမှန်တရားတွေရှိနေပြီလို့ကျွန်တော်ကထင်တယ်နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကတော့အားရတယ်ဘယ်နိုင်ငံတွေဘယ်သူတွေတီတွေဘယ်လိဒါရေးဖွဲ့တွေကဘယ်လိုပဲတုံးတက်ကျွန်တော်ကဒေါ်လာရေးကိုအားရတယ်နော်ပြည်သူတွေကိုလည်းကျွန်တော်လေးစားတယ်ပြည်သူတွေရဲ့နိုင်ငံရေးအခြေအနေကို New Generation ရဲ့နိုင်ငံရေးအခြေအနေဒါတွေကိုကျွန်တော်ကကျေတတ်တယ်ရည်ကြီးရာရှေ့ရနေပိတ်နေရဲ့နော်ရှေ့ရနေပိတ်နေရဲ့အသာအစည်းတွေကိုကျွန်တော်တို့နော်ဖြိုချပြဖို့လို့လဲဖယ်ထုတ်ပြဖို့လို့လဲနော်ရှေ့ရနေပိတ်နေရဲ့အသာအစည်းတွေကိုဖြိုချဖယ်ထုတ်လိုက်လို့ရှိရင်ကျွန်တော်တို့ကရှေ့ကိုနော်ထိုးရပေါ့နော်ချိတက်သွားလို့ရတာဒါပဲနော်အဲ့တော့ချိနိုင်ရင်ခုရက်ထက်မှနိုင်ငံရေးစကားတွေမပြောချင်ဘူးထင်ထင်ကျက်တွေတိတ်ပြီးမပြောချင်ဘူးနော်တနင်္လာတော်လိုင်းရေးပြီးတဲ့အထိအသက်ရှင်ကြံရည်ဖို့အတွက်စံမှန်ရေးကိစ္စတွေနော်ငွေရှာဖို့စီဝါရေးရှာတီးတွေနော်ကိုယ့်ရဲ့ generation ကိုဘယ်လိုထိန်းသိမ်းဆောင်ရှောက်လဲဆိုတဲ့ဘုသူတ္တတွေပဲကျွန်တော်ပြချင်တယ်နော်ဒါကြောင့်မလို့ခုရက်ထက်မှာနိုင်ငံရေးသုံးသပ်ချက်တွေကိုတနင်္လာကျွန်တော်လက်ဆောင်နေတာဖြစ်တယ်နော်အဲ့တော့စကားအလုံးကဘယ်ဟာပဲဖြစ်ပေါ့နော်သူ့ရဲ့နော်တက်တက်လျောက်ပတ်တဲ့အချိန်မှာတက်တက်လျောက်ပတ်တဲ့စကားကိုပြောပါမယ်အကျိုးရှိတယ်နော်အဲ့လိုတင်တယ်အဲ့တော့ကျွန်တော်ပြောချင်တာကတခြားမဟုတ်ဘူးဒီကုန်းချွတ်လိုက်တော့မယ်ဒီဒေါ်လာရနိုင်ကိုနိုင်မယ်ဘယ်သူတွေကအသုံးမကျလို့ဘာဖြစ်လို့ထားခဲ့လိုက်အသုံးမကျတဲ့လူအလုံးမလုပ်တဲ့လူကိုကျိုးချတဲ့လူတွေကဂျန်နေထက်လိမ့်မယ်ဘာလို့ဆိုပြည်သူလူရဲ့နိုင်ငံရေးအခြေအနေပြင်းတယ်သူတို့ကသူတို့ပေးတာနဲ့သူတို့တိုက်နေကြတယ်အကြောက်တရားမကြီးနဲ့တတိရှိဖို့လိုတယ်ဖွင့်လင်းမြင်တာဖို့လိုတယ်ကျွန်တော်ရှေ့တက်ဆက်ဆက်သွားဖို့လိုတယ်တားဆီးနေတဲ့အတားဆီးတွေအကုန်လုံးကိုကျွန်တော်တို့ဖြိုချဖျက်ဆီးပြဖို့လိုတယ်ဘလိုပဲဖြစ်ကျွန်တော်ရှင်းရအောင်ပြပါမယ်နော်အဲ့တော့လက်တွေ့ကြကြစကားနဲ့ပြောမယ်ဆိုလို့ရှင်တော့ဒီဒေါ်လာရေးရအဓိကပေါ့ဒေါ်လာရေးမြန်ဖို့အတွက်အဓိကအကြောင်းရင်းဒီဖက်ဒရယ်ဖြစ်တယ်ဖက်ဒရယ်နဲ့ဖြစ်တဲ့ဖက်ဒရယ်နဲ့ပတ်သက်ပြီးတော့တိုင်းသားလူမျိုးစုတွေအားလုံးအပေါ်မှာကျွန်တော်တို့ကပါလေMOU တော်တူညီမှုတစ်ခုကိုရှိဖို့လိုတယ်ဒါပြည်ထောင်အတွက်ကောပြည်ပရဲ့ထောက်ခံမှုအတွက်ကောပထမအရေးကြီးတယ်အဲ့ဒီဖြစ်တဲ့ပတ်သက်ပြီးတော့
ติจาปัตตาเนี่ยลานจองตะคูฉะมาได้บ่อีจีติจาปัตตาเนี่ยตบอตุญีหมู่ตะคูโตยินทาฤเนี่ยญาติฤจาเเม่มายะอยู่ในบ่โลดเอ้อล่ะดิตลันเยโกจาจีนเปลี่ยนจีนอะส่งဖြတ်ไปဖြစ်တယ်နော်မြန်မာနိုင်ငံမျိုးပုံကပြောင်းကောင်းပြောင်းသွားမယ်သို့တော့ကျွန်တော်တို့ကပုံမပြတ်ဖက်နဲ့ရံဖြစ်နေရမယ်အစားငြိမ်းချမ်းပြီးတော့မျိုးပုံပြောင်းသွားတာကပို့ပြီးတော့အကျိုးရှိပါတယ်မိနစ်60 90ကျွန်တော်တို့အချင်းချင်းတွေရံဖြစ်နေကြဘာမှအကျိုးမရှိဘူးနောက်ခုလည်းကိုဆက်လုပ်ရပါနိုင်ငံတော်တို့တက်ဖွံ့ဖြိုးရေးအတွက်နော်ကျွန်တော်ဝမ်းမြောက်ကြိုးစားချာအဲ့ဒီအတွက်နော်ရင်ဆိုင်စရာရှိရကျွန်တော်တို့ရင်ဆိုင်ဖို့လိုတယ်အများအားကျွန်တော်ဓာတ်ကြီးကိုဆုပ်ကိုက်ထားလို့မဖြစ်နိုင်ဘူးဟုတ်နော်ဘယ်လိုပဲဖြစ်ပြီးတော်စုဟာအနေထားအရာပြီးတော်စုပြန်ဖြစ်လာမှာပဲဘာကြောင့်လဲဆိုရင်မြန်မာနိုင်ငံရဲ့ပြီးတော်စုကနှစ်ပေါင်းထောင်နဲ့ချီပြီးတော့နော်တိုင်းသားရဲ့မြန်မာပြည်ခြားထဲမှာအစ်တီဘုံမြန်လာနေထိုင်တာခြားအဲ့ဒီကြားထဲမှာတခါတည်းရဖြစ်ကြတခါကျအစမရေမှုဖြစ်ကြတယ်။အဓိကတော့အဓိကအင်အားကြီးတဲ့အဓိကဥစ္စာမှုအဖွဲ့အစည်းကအားကျသွားတဲ့အခါတိုင်းပြဿနာတွေပေါ်တယ်။အဓိက majority ကနော် majority ကအားကောင်းနေတဲ့အချိန်ပေါ့ဗျာ။ပြောမစမ်းတော့တဲ့ပြောမစမ်းတော့မြန်မာတွေအားကောင်းပြီးတော့မြန်မာတွေစီးပွားရေးအဆင်ပြေပြီးတော့မြန်မာတွေတခိုးထွားနေတဲ့အချိန်မှာပြောင်းစုကငြိမ်းကြတယ်။အဲ့လိုပဲခန့်ကျင်ကျဘယင်းတွေတက်လာပြီးတော့မစီးပွားရေးတွေကျဆင်းပြီးတော့တူတူကလည်းဖြစ်တဲ့ချိန်တော့ရခိုင်ထလိုက်မောင်းထလိုက်ရှမ်းအားထလိုက်ပြဿနာကြက်တာပေါ့အဲ့လိုရှိတယ်အဲ့တော့အဓိပတိကအဓိပတိဖြစ်ဖို့လိုတယ်အဓိပတိကအဓိပတိဖြစ်တဲ့အခါမှာဟေတုပစ္စည်းကသူ့အတဖြစ်လာအညာမညာပစ္စည်းကသူ့အတဖြစ်လာနော်အဲ့တော့ဒီတစ်ခါကြီးလည်းအဓိကကြီးကျွန်တော်တို့ကနော်တကယ်ကိုဗမာပြည်သူလူထုကြားထဲမှာဗမာတက်မတော်ပေါ်ပေါ့ရေးကအိမတမအရေးကြီးတယ်နော်ဗမာလူမျိုးစုတက်မတော်ပေါ့ပေါ့ရအများကြီးရည်ကြီးရဲ့အဲ့တော့ဒီ PDF တွေကြားထဲမှာလည်းပဲတကယ်ကိုဆယ်ဆလောက်အင်အားကြီးတဲ့ PDF အဖွဲ့တစ်ခုတော့ပကဖပဲပေါ့ပေါ့ဒါ MND ပါလဲခုနကဒါဘုဏ္ဏကားအဖွဲ့ပါလဲ BNR ပေါ့ BNR ပဲဖြစ်မောင်ဆောင်ကားပဲဖြစ်ရေးဘလူးပဲဖြစ်ဖြစ်နော်ဒီကနေပကဖပဲဖြစ်ဖြစ် NDG တိုက်ရိုက်မဲ့ဖြစ်ဖြစ်နော်တကယ်ကိုနော်တကယ်ကိုပဲစီလုံးညီညွတ်ပြီးတော့တကယ်ကိုပဲထက်မြက်တဲ့တကယ်ကိုပဲအမိန့်ပေးနိုင်တယ်တကယ်ကိုအင်အားရှိတဲ့တကယ်ကိုအရေးရှင်းရှိတဲ့နော်ဆယ်ဆားတော့ကြီးတဲ့တရင်တရင်ပေါ့ဘုရုပ်ကအမိန့်ပေးလိုက်တာနဲ့မြေပြင်တိုင်းတန်းပြီးတော့တက်ရပါတဲ့တရင်တကင်းပေါ်ပေါက်လာရတယ်မထမအရေးကြီးရပြမချင်တော့ဗာလူမျိုးစုကိုကိုစားပြုတဲ့စစ်ကောင်းဆောင်တယောက်ပေါ်ပေါက်လာဖို့ကနိုင်ငံရေးကောင်းဆောင်တယောက်ပေါ်ပေါက်လာဖို့တဲ့ပို့ပြီးအရေးကြီးနေတယ်ဒါကအဆုံးဖြတ်ပဲလက်ရှိအနေထားကပြည်နယ်တိုင်းပြည်နယ်တိုင်းကကိုပြည်နယ်လွတ်မြောက်ရေးတော့ပဲစဉ်းစားနေကြတဲ့အချိန်မှာနော်ဒီလောက်ကြီးပေါ်ပေါက်ရေးဆိုတဲ့ဥစ္စာလည်းမေဂျာလိုက်ဖြစ်တယ်နော်ဒီမှာလေးအများကောင်းလို့လုပ်တယ်အဲဗမာပြည်နယ်ပေါ်ပေါက်ရေးနဲ့ဗမာတက်မှာတော့ပေါ်ပေါက်ရေးရပြည်ရေးကြီးတယ်နိုင်ငံရေးကောင်းဆောင်တွေပေါ်ပေါက်ရေးတဲ့စစ်ရေးကောင်းဆောင်တွေပေါ်ပေါက်ရေးရဒီမှာအရေးကြီးတယ်ဒါဒီလက်ရှိမြေပြင်နဲ့ပတ်သက်ပြီးတောင်းဆိုနေတဲ့အောက်ဆက်ချက်ကိုတော့ပေါ်ပေါက်လုပ်တယ်နော်အဲတော့ဒီကွန်ထရိုးလည်းပဲအားလုံးကျမချမ်းသာကြပါစေဒီတိုက်ပွဲကနိုင်ကိုနိုင်တယ်မြေပြင်ကိုဆက်ပါမြေပြင်ကအရေးကြီးတယ်ဟုတ်လားကိုတက်နိုင်တာပါဝင်ကြပါနော်တော်လိုက်ပြီးဖို့အဝေးကြီးမလိုတော့ဘူးအဲ့ဒါလုံးဝတည်ကြတယ်နော်ဒါလည်းဖြစ်မှာပါဘာကြောင့်လဲပြည်သူတွေရဲ့နိုင်ငံရေးခြင်းကအရန်မြင့်နေပြီလုံလောက်တဲ့အခြေအနေတခုရောက်နေပြည်သူတွေရှော့မတက်နဲ့ပြည်သူတွေရှော့တက်တဲ့သူတိုင်းကကြဆုံးသွားမှာပဲကျွန်တော်အဲ့လိုမျိုးမြင်တယ်နော်အဲ့တော့နောက်တစ်ပတ်တနင်္ဂနွေနေ့မှာ live ဆက်လွှင့်ပါမယ်။အဲ့ကျွန်တော်ကျမ်းမာအောင်နေထိုင်ပြီးဟိုဆက်လက်ပြီးတော့ကျွန်တော်ထပ်ပြီးတော့နော်ညွှန်ပြပါမယ်။ဒီနေ့ဖို့တော့နိုင်ငံရေးအားသေးနေပြောရင်ဒီတော့လိုက်နိုင်ကုန်နိုင်ပဲတိတ်ချတော့မြေပြင်ကိုယူဆိုင်ကြပါတက်နိုင်တာပါဝင်ကြပါမြေပြင်ကအတိတ်ကြရတယ်ဟုတ်နော်မြေပြင်ကရက်လို့လည်းမရအောင်နေ့တိုင်းရွာတွေပြီးချုပ်ခံနေရနေ့တိုင်းလူတွေတက်ခံနေရဒီတိုင်းပြေးနေရဟုတ်နော်အဲ့တော့မြေပြင်ကဒီမြေပြင်ကတကယ်ခံစားနေရတကယ်ခံစားနေရလို့လားတကယ်တွန်းလှန်ပါရပါဒါကလက်ရှိအခြေအနေပဲအဲ့တော့စိတ်ဓာတ်မချတဲ့လေပေါ်မှာကွဲနေရတယ်ကမြေပြင်မထီရောက်ဘူးနော်မြေပြင်ကအဓိကကြားတယ်တကယ်အရှိတရားပါ registry နော်တိတ်အရေးကြီးတယ်နော်
အဲ့တော့နိုင်ငံတိုင်းပဲလက်ရှိနေထားပြီနော်ဖက်ဒရယ်နဲ့ပတ်သက်တဲ့ MOU အပေါ်ယံသဘောတူညီမှုတစ်ခုပေါ့နော်ဘယ်ချုပ်ငုံပြီးသဘောတူညီမှုဒီအရေးကြီးဆုံးပဲဖြစ်တယ်လို့ကျွန်တော်ပြောချင်တယ်ဒါပေါ်ပေါ်ရေးလို့နော်နော်နောက်တစ်ခုကပါလေအဓိပတိပစ္စည်းရောလို့ဖြစ်တယ်အဲ့ဗမာလူမျိုးစုအတွက်တကယ်အင်အားကြီးရဲ့ဗမာတပ်မတော်နော်ဒီအားလုံးကျမချမ်းသာကြပါစေနော်ကောင်းတာတွေကိုတွေးကောင်းတာတွေကိုပြောကောင်းတာတွေကိုလုပ်ကောင်းတာတွေဖြစ်လာမှာနော်အဲ့တော့တော်လိုက်ဟနိုင်ကိုနိုင်ပဲတော်လိုက်ပြီးဖို့အရင်နေနေနော်အဲဒါလေးကိုပြောချင်ပါတယ်အားလုံးကျမ်းမာအောင်နေကြပါနော်မကြခင်ပါတက္ကမဆုံးပဲနော်အားလုံးတတ်တာ good night